มิงลาวาชิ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 
จูดีไปซวยจูเนี่ยไม่ดูจ้ะจนเราซวยจูเนี่ยหาเจนะซวยจูจูป่อดาจูลีเนี่ยโลกาลีเนี่ยลาบีดาအာစိန်လက်စုပ်ကပယ်နဲ့ဆွဲကျိုးနဲ့ဟိုဟာနဂါလက်ကောက်လေးနဲ့ဆွဲကျိုးလေးနဲ့အာမနေ့ကတုန်းက6ဆောင်ကမသိရတော့မရှိတော့မရှိကြည့်တစ်ဆောင်ရတယ်ဒီနေ့လား2ဆောင်ဒါလည်း3ဆောင်ပေါ့ဒီနေ့ကူပုံကတော့4ဆောင်ပေးတယ်ကူပုံအားလုံး3ဆောင်ပိုင်ဆိုင်လေဟုတ်တည်ပါလားဟုတ်ကဲ့အဲ့ဒါတော့မတည်ဘူးဒီရောက်မှတည်ရောက်မှတည်အဲ့ဒါတော့မတည်ဒီနေ့မှတည်တာနှစ်ခုလုံးတည်တယ်เออไลน์บอร์ดนี่ตุ่ยอ่ะอเมจีผิดเลยกาล่ะไม่ได้กาเลยไซเกิลไซเกิลเกเกตตาโอ้ยจอซะรู้กาโหพุ่งโหไซเกิลอ่ะปฐมอ่ะรอไอ้กาโหป่ะเนาะกาโหไซเกิลโหไอ้อ๋อกาเว้ยกันทุจินน่ะป่ะตะบี้บาเลจินน่ะบาเลจินน่ะไม่อยากกาโหจินกาเลจินกาป่ะครับครับเนี่ยบาซะไซเกิลปูใจดิไซเกิลปูใจကိုနဲ့ထိုက်တယ်ရပါကားပဲပေါ့ကားပဲကန်ထူးခြင်းလေအဖြူရောင်အဖြူရောင်ကားလေးကန်ထူးတာအင်းရောင်ကျွန်တော်အဖြူရောင်အဖြူရောင်ဟုတ်ကြိုက်တဲ့ရောင်ကတော့အစိမ့်ပေါ့အင်းရောင်ကြိုက်တယ်ဟဲ့ကဲကဲရှူကဲကဲရှူကဲရှူမိသားစုနဲ့ခရီးထွက်ပြစ်မယ်တကယ်အေးသွားမယ်မိသားစုဖျားဘူးထွက်မယ်ငါဆက်ထက်ဒီနေ့မကရောက်များစွာပါတိုးတက်ကြီးပွားပါစေ။အဲဆွဲတဲ့ဒီတက်မကပို့ပြီးတော့တိုးတက်အောင်မြင်ပါသေးမို့နော်။ဗတိုင်းသစ္စာရှင်ထုတ်နိုင်ပါသေး။ဟုတ်ကဲ့။ဆွဲတဲ့တက်မကရောင်းကောင်းပါစေ။အဆင်ပြေပြီးတော့ဒီတက်မကလူကြိုက်များပါစေ။ဟုတ်ကဲ့။ဆွဲတဲ့ဒီတက်မကရောင်းကောင်းပြီးတော့စီပြေပါစေ။ဒီတက်မကအများရောင်းကောင်းရောင်းကောင်းနိုင်ပါစေလို့ဆွဲတဲ့ကိုပြောချင်တာတော့ဒီတက်မကအောင်မြင်ပြီးတော့ပေါ့နော်။အများကြီးပဲပါပဲကိုလည်းဟုတ်ဟုတ်ဖွင့်နိုင်ပါသေးလို့ဆုတောင်းပါတယ်ဟုတ်အဲဇွတ်တက်ကြီးအများကြီးအောင်မြင်ပါစေဘာဖြစ်ဖြစ်ဝင်ဆောင်မှုတွေလည်းကောင်းတယ်လေအဲ့ဒါကြောင့်ဒီမှာပဲလာအားပေးဖြစ်တယ်ဇွတ်တက်လည်းဒီထက်မကအောင်မြင်ပါစေမတို့လည်းရှိတဲ့များပစ္စည်းတော်တော်များများဆိုဇွတ်တက်ကပဲအားပေးရဆိုတော့ထောက်လျှောက်ပဲဖြစ်နေပြီဒီဆိုင်ဆက်နှစ်ကိုပဲထောက်လျှောက်အားပေးခဲ့ရဆိုတော့လေဒီထက်မကအောင်မြင်ပါစေအကုန်လုံးရဲ့စေတနာကိုလည်းမြင်ရပြီဒီဇိုင်းလှလှလေးလည်းဝေးရတော့ရန်ကြိုက်ပါတယ်လို့နော်ဟုတ်ကဲ့ပါအကုန်လုံးမိသားစုလည်းပေါ့နော်ဒီ promotion နဲ့ကားစုကြီးကန်ထူးနိုင်ပါစေလို့ဆုမနာတောင်းပါတယ်ရဲ့ပြပါစေ